သမင်းလေးထည့်လိုက်ပါပြီရှင်အတင်းတန်လေးထည့်လိုက်ပါပြီရှင်ရင်းလုံးချုံမုံလေးနည်းနည်းထည့်မယ်ကြရည်လေးထည့်မယ်လဲမုံလေးထည့်မယ်ငရုတ်သီးစားရင်ငရုတ်သီးထည့်မယ်နည်းနည်းပဲပုတ်ကတော့စားတဲ့ရင်ကောင်းပါတယ်နေပြီနော်အဲ့ကလေးပဲတစ်ခုဆရာမရှိသေးတယ်လို့ဆရာမလည်းဟမ်ဒါလည်းကိုယ်ဝင်ကြလားဒါမှအများကြီးဟုတ်တယ်ဆရာမဆိုင်ကလေးတာလို့မအောင်ဟာဟိုဟာလေအပေါ်မှာရွက်လေခုဒါမနေ့ကတော့ကြိုက်လို့ဆိုဖျားကိုဘာလို့လဲတော့ကြောင်5ခုလောက်ချပေးပါကောမရေးမယ်ဟာအတိကျတော့ပြောလိုက်တော်လေးကဝယ်ချပါမနလာတော့ဘုမနာထဲပြီလားငါပဲနေတော့ဟိုလေးပေါ့ပဲနေပြီတယ်နည်းနည်းများတယ်ဟုတ်ကဲ့ဟုတ်ကဲ့ငါပါလိုက်ကြအများထဲပြီးတယ်ဆိုတော့ဒါတော့ပို့နေတယ်မဲနေပြီနော်မသိဘူးရပြလာထည့်ပေးလို့ရတယ်ဗျာဘယ်နဲ့